တောင်ကိုရီးယားဟာမြောက်ကိုရီးယားထံတားမြစ်ခံကုန်ပစ္စည်းတွေတင်ပို့နေရဆိုရယ်ဂျပန်နိုင်ငံရဲ့ဆွဆွဲမှုဟာစိုးရိမ်စရာစိန်ခေါ်မှုတစ်ခုဖြစ်တယ်လို့တောင်ကိုရီးယားသမ္မတမွန်ဂျေအင်ကဇွန်လ15ရက်နေ့မှာပြောကြားခဲ့ပါတယ်။သမ္မတမွန်ဂျေအင်ကကမ္ဘာလုံးဆိုင်ရာပုတ်ကုံထိန်ချုပ်မှုနဲ့အရေးယူပိတ်ဆို့မှုအစီအစဉ်တွေကိုအပြည့်အဝလိုက်နာဆောင်ရွက်ရုံသာမကပဲကုလသမဂ္ဂရဲ့အရေးယူပိတ်ဆို့မှုဆိုင်ရာမူပေါင်းထဲကနေကိုရီးယားနှစ်နိုင်ငံဆက်ဆံရေးနဲ့ငြိမ်းချမ်းရေးအတွက်အကောင်းဆုံးကြိုးပမ်းနေတဲ့ကျွန်တော်တို့ရဲ့အစိုးရအတွက်စိုးရိမ်စရာစိန်ခေါ်မှုတစ်ခုပါပဲလို့ပြောပါရယ်ဂျပန်အစိုးရဟာတောင်ကိုရီးယားထံအရေးကြီးကုန်ပစ္စည်းတင်ပို့မှုတွေနဲ့ပတ်သက်ပြီးစီမံခန့်ခွဲရေးအားနည်းမှုကိုအကြောင်းကြားကနည်းပညာမြင့်အသုံးဆောင်တွေအတွက်ကုန်ကြမ်း၃မျိုးတင်ပို့မှုကိုပိတ်ပင်ကန့်သတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီပိတ်ပင်မှုဟာဒုတိယကမ္ဘာစစ်အတွင်းကအတင်းအဓမ္မအလုံကျန်းစေခိုင်းခံခဲ့ရတဲ့တောင်ကိုရီးယားနိုင်ငံသားတွေကိုနစ်နာကြေးပေးဖို့ဂျပန်ကုမ္ပဏီတစ်ခုကိုတောင်ကိုရီးယားတရားရုံးကအမိန့်ချမှတ်ခဲ့မှုကိုလက်တုံ့ပြန်မှုအဖြစ်လဲရှုမြင်နေကြပါတယ်။ဂျပန်ရုပ်သံတွေဖြစ်တဲ့ NHK နဲ့ FNN တို့ကလည်းအဲ့ဒီပိတ်ပင်ကန့်သတ်မှုတွေထဲမှာပါဝင်နေပြီးဓာတ်ရုပ်လက်နက်ထုတ်လုပ်ရမှာလေအသုံးပြုနိုင်တဲ့ hydrogen fluoride trap bomb ကိုတောင်ကိုရီးယားကမြောက်ကိုရီးယားထံတင်ပို့ခဲ့တယ်လို့ဖော်ပြခဲ့တာကြောင့်တင်းမာမှုတွေပုံမပြင်းထန်လာခဲ့ပါတယ်။တောင်ကိုရီးယားဘက်ကတော့အဲ့ဒီလိုဖော်ပြမှုတွေဟာအခြေအမြစ်မရှိကြောင်းနဲ့တောင်ကိုရီးယားဟာတရားမဝင်ပုတ်ကုံတွေကိုစောင့်ကြည့်မှတ်တမ်းတင်ပို့မှာဂျပန်နိုင်ငံထံပုံမကောင်းမှုအောင်လှုံ့ဆော်နေတာဖြစ်ကြောင်းတုံ့ပြန်ခဲ့ပါတယ်။တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ဟာအဲ့ဒီအငင်းပွားမှုနဲ့ပတ်သက်ပြီးတိုကျိုမြို့မှာ9နိုင်ကြာဆွေးနွေးမှုတွေပြုလုပ်ခဲ့ပေမယ့်ပြည်လဲမှုမရခဲ့ပဲတင်းမာမှုတွေပုံမမြင့်တက်လာခဲ့တာဖြစ်တယ်လို့သိရပါဗျ။